အားလုံးပဲမင်္ဂလာပါရှင်မြန်မာ Thank you much ပြန်လည်ကြိုဆိုပါရရှင်ဒီနေ့အင်းနဲ့တူရှိနေပါတယ်เนาะဒီနေ့ပြန်လည်ပြောပြမယ့်အလုပ်ကတော့3ခုပဲဖြစ်ပါတယ်ရှင်เนาะပထမနေရာကစတော့လဖောင်း87လမ်းမှာပေါ့เนาะဒါလည်းရုံကန်သက်ရှင်ပဲဖြစ်ပါတယ်အာဒါလည်းအသွမ်းအပြန်ပဲဖြစ်ပါတယ်တကယ်ရှင်တော့เนาะအလုပ်ဝင်ချိန်ကတော့မနေ့7နိုင်ခွဲကရင်ည9နိုင်ည9နိုင်ဖြစ်ပါเนาะ sorry အာဒါလည်းတော့အဓိကရုံကန်သက်ရှင်ရလို့ရပါတယ်တပတ်မှာနိုင်ရက်တရက်ပေးပါတယ်ရှင်နိုင်ရက်မှာမလာဘူးဆို OTD ရအောင်900ပေးပါတယ်ရှင်เนาะနောက်တနေရာကစားတော့အသွမ်းအပြာအလုပ်ဝဖြစ်ပါတယ်နေရာကစားတော့လာမှုကာပေါ့เนาะဒါလည်းကလေးထိုင်တဲ့အလုပ်ဝဖြစ်ပါတယ်လစာ1500ပေးပါတယ်ရှင်เนาะအလုပ်ဝင်ချိန်ကတော့မနေ့7နိုင်ကနေည6နိုင်ထိပဲဖြစ်ပါတယ်အဓိကတော့ကလေးလေးကိုထိန်းရပါမယ်အေးအလုပ်နည်းနည်းပပိုင်းလုပ်ရပါမယ်ရှင်เนาะအတာကတော့တနေ့လာနေမှာတောက်ကြနေထိပဲလုပ်လို့ရမှာဖြစ်ပါတယ်နောက်တနေရာကစားတော့လူအကြီးတဲ့အလုပ်ဝဖြစ်ပါတယ်ရှင်လစာ1300ဒါလည်းကတော့အဖွဲ့အိုတယောက်ပဲရှိပါတယ်ရှင်เนาะนี่แหละนี่แหละเกมอภออูเตียไว้ชื่อบาร์เลยป่ะเนาะอภออูเนี่ยอภอนี่ไปได้บาร์เนี่ยอภออูก็เนาะยังโกตะบองก้าวเลยพี่รู้ชื่อเปียวๆป๊าๆแม้นี่ตัดเลยป่ะเนาะอภออูอ่ะลั่นช่องตัดได้เลยอ่าพี่รู้ชื่อยังตัวหาตัวอ่าบาเลซ่าฉีดาดิแล้วตัวอกลุตุกุตัวลุบๆตัดได้แต่แม้ตัวตาตะมีเนี่ยอ่าสิทธิ์ไม่ช้าลงป่ะเนาะอภอเตียอ่าขอทาผู้ป่ะเนาะอู้อภอเตียหลูบาร์เลยเนาะอ่าตะบะมานายแต่แยกไปเนี่ยนายมาบนาผู้สู้โอทีเตียอู้900ไปบาร์เลยชื่อสิทธิ์ဝင်ซะได้ตังเงินจี้ดิชื่อยังจะစတဲ့မြေစာတဲ့ရုပ်ကိုလိုင်းအောင်စမပါလို့ဖိတ်ခေါ်ပါရရှင်အခုကြည့်နေတဲ့ငွေကြေးတွေပေါ့နော်သဘောကျတယ်ဆိုလို့ရှိရင် share လေးလုပ်ထားပေးကြပါကျေးဇူးများတင်ပါတယ်အားလုံးမင်္ဂလာပါရှင်